ကိုယ
ယ်ရဲ့ဆင်းရဲခြင်းစိတ်ရဲ့ဆင်းရဲခြင်းဆင်းရဲခြင်းနှစ်မျိုးချုပ်ငြိမ့်ခြင်းနဲ့ဆိုရင်လည်းပဲတတိပဒတရားကိုပဲကျင့်ကြံပွားများအထောက်ရမယ်လို့ဒီလိုမြတ်စွာဘုရားကဟောတယ်နော်နောက်ကညာယတအဋ္ဌကမယမဉ္ဇဉ်ကိုရရှိဖို့ရံမှာလည်းပဲတတိပဒံကိုပဲပွားများအထောက်ရမယ်နိဗ္ဗာန်တသစ္စကရိယာယနိဗ္ဗာန်တသစ္စကရိမထာယနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရံဆိုရင်လည်းပဲပါတယ်လေတတိပဒံတရားပဲတဲ့နော်ဒီလိုဆိုရင်တတိပဒံတရားပွားများအထောက်ခြင်းဖြင့်လက်မင်းရရှိလာနိုင်တဲ့အကျိုးသည်ခုနှစ်မျိုးရှိတယ်လို့နော်နံပါတ်1ကပါအကျိုးလေကိလေသာကနေစင်ကြယ်ခြင်းတည်ဟူသောအကျိုးနံပါတ်2ကဒုက္ခတွေအပြောင်းခြင်းနံပါတ်3ကပရိဒေဝတရားတွေချုပ်ငြိမ်းခြင်းနောက်တစ်ခါနံပါတ်4ကကိုယ်ရဲ့ဆင်းရဲခြင်းနောက်စိတ်ကိုယ်ရဲ့ဆင်းရဲခြင်းမှာပေါင်းယောက်ခြင်းနောက်တစ်ခါနံပါတ်5ကစိတ်ရဲ့ဆင်းရဲခြင်းမှာချုပ်ငြိမ်းခြင်းပေါ့နောက်နံပါတ်6ကြတော့ဘာလဲလဲမဉ္ဇဉ်ကိုရရှိစေခြင်းနံပါတ်9ကနိဗ္ဗာန်ကိုမျက်မှောက်ပြုရခြင်းတတိပဒံတရား ၊ွားများအထုတ်တဲ့ဘယ်သူမှဆိုဒီအကျိုးတရားခဏပါဖို့ရရှိစေတယ်လို့ဘုရားရှင်ကိုတော်မြတ်ကအာမခံခြင်းနဲ့ဟောတော်မူတယ်ဒီလိုနားလည်ရမယ်နော်အဲ့တော့သတ္တနာဝိသုဒ္ဓိယာဆိုတဲ့တတိပဒံတရားကျင့်ကြံွားများအထုတ်တဲ့ပုဂ္ဂိုလ်တွေပရမသုရရှိတဲ့အကျိုးပေါ့သတ္တနာဝိသုဒ္ဓိယာဝိသုဒ္ဓိပေါ့နော်စင်ကြယ်ခြင်းအဲ့တော့တတိဆိုတဲ့သကလုံးเนาะတတိဆိုတဲ့သကလုံးဘုရားရှင်ကိုယ်တော်မြတ်ကဒီမှာသုံးတာเนาะတတိပဒံတရားကျင့်တယ်လို့ပြောတာတကယ်တော့တတိအလုံးလုံးနေတယ်ကြောက်ပါတယ်လေတတိအလုံးလုံးနေတာဒီတတိလေးအလုံးလုံးနေုံနဲ့ဘာဖြစ်တော့ဆိုအကျိုးခဏပါပြီးစီစီအဲ့ဒီအကျိုးခဏပါတဲ့ကနံပါတ်1ပါတယ်ကိလေသာတွေကစင်ကြယ်တယ်ဘာမှတော့မခက်ဘူးနော်တတိလေးကအမြင့်မပြတ်ဖြစ်နေရင်ကိုပဲပါဖြစ်တယ်ခိလိတာအမြင့်ကြီးတွေကလည်းစင်ကြယ်နေတာဒီလိုရင်တတိရှိရှိနေခြင်းတတိတရားနဲ့ပေါ်လေအရာရာကိုပြုမှုဆောင်ရွက်နေခြင်းပြုလုပ်နေတဲ့ဘယ်သူမှစူပါဖြစ်နေတယ်မိမိရဲ့ခန္ဓာကိုယ်တည်းကစိတ်ထဲမှာရှိနေတဲ့ခိလိတာအမြင့်ကြီးတွေကပါဖြစ်လေစင်ကြယ်နိုင်ရှင်းသွားတာပဲလေလောမရှင်းလင်းနေတော့တတိပဋ္ဌာန်ဆိုတော့တခြားကြီးဘာမှမထင်နဲ့တတိပဲ။ဒါကြောင့်တတိတရားအလွန်ရဲ့ကြီးလို့တန်ဖို့အလွန်ကြီးလို့ပေါ့နော်။ရာယေကိုယ်တော်မြတ်ကအချိန်ပေါင်းများစွာမဟောဘူးလား။ဟုတ်ပါဘူး။တတိကိုပဲအလေးကရုပြုပြီးတော့ရာယေကိုယ်တော်မြတ်ဟောတယ်။နောက်ဆုံးပြင်းပြပါဇာနာနေမှာလည်းပဲရာယေကိုယ်တော်မြတ်ကအာမန္တယာမိဘဝေယတ္တမသင်္ခါရ။အပ္ပမဒိနာတမ္ပါဒိတာဆိုပြီးတော့ပါတယ်။တတိကိုအသုံးပြုဖို့ဘောဘောညကြတယ်တတိရှိနေတဲ့ပုဂ္ဂိုလ်တယောက်ဟာเนาะအရာရာပြည့်ပြည့်စုံနေတာပဲဒါဆိုတခုမြမေးကြံခဲ့တဲ့ပုဂ္ဂိုလ်များဆိုပါငါမေးသွားလို့ဒီအင်းကတော့အဲ့ဒါတတိတော့ရတာထွက်လဲထွက်လာရောမေးသွားရောမယူလာခဲ့ဘူးတဲ့မယူလာတော့မပါဘူးပေါ့ဟုတ်တယ်မလားအဲ့တော့တတိရှိနေတဲ့ပုဂ္ဂိုလ်ကတော့ပါလာသိတဲ့အရာကိုဒီဓမ္မယုံကြီးလာတဲ့ကောင်ကပါလာသိတဲ့အရာယူလာပါပဲဟုတ်တယ်မယူလာရင်အသုံးပြပါမယူလာတဲ့အရာကြတော့အသုံးချခြင်းလို့မရဘူးဖြစ်တယ်ပေါ့နော်ဟောပြောသိပြောလိုက်တဲ့စကားကိုမပြောလိုက်လို့ဆုံးရှုံးသွားတာတွေလည်းများကြီးမပြောသိမပြောလိုက်တာတွေကိုပြောလိုက်လို့လည်းဖြစ်လာတဲ့ပြဿနာပေါင်းတွေကလည်းအများကြီးအဲ့တော့ပြောသိပြောလိုက်တာတွေကိုမပြောမိတာလည်းပဲပါမရှိလို့တတိယပြောတယ်ပြောလိုက်တာတွေမပြောမပြောတင်မပြောထိုက်တာတွေကိုပြောတယ်ဆိုတော့လည်းပါတယ်လေတတိမရှိလို့ကြီးစားနော်ပြဿနာလေးဘယ်ကစတုံးဆိုရင်တတိကစဒီတော့ဒီပြဿနာပေါင်း16000ဟာနော်တတိမရှိလို့ဖြစ်တယ်ဆိုတော့ရှိရင်ဒီပြဿနာတွေစတင်လာပြီဆိုကြတဲ့ကလောဘတွေဒေါသတွေမိတွေတဟုံးလောင်ကျွန်းနှိပ်စက်ပြီးတော့နော်မိမိဒုက္ခတွေအကြီးကြီးရောက်တာပဲလေနော်ဒီကနေ့ဒုက္ခရောက်တာအဲ့တော့မိမိတို့ရဲ့ဒီလောဘဒေါသမောဟတိရစ္ဆာန်ကိလေသာတွေနဲ့ပေါင်းပြီးတော့ကာယကံဝစီကံမနောကံတွေပြုမှုဆောင်ရွက်လိုက်တဲ့အခါမျိုးကြတော့ပါပြည့်လေမိမိရဲ့ဘဝဟာညက်ပတ်သွားတယ်
nó nhân năng qua đây, ký lý tờ đi chóng, nó nhân năng qua đây. Ấy rồi nhân năng qua đây, ấy là bà chóng, chế ạ đà đúng rồi nhé, thật thí mà xí lộ bà. Bà mà xí lộ, thật thí mà xí lộ bà. Thế rồi, thật thí mà xí nhé, chế là nền nghiệp chất là bà, nhá sọ. Even a good of Gong River, Google will get them a good of Gong. You look 90 acquainted to Diamond Shiula, Shiula, Yadana, Jone. Good of you look 90 loo, a people, Yoshi Nichan. Good of a look, you know Yame, Sura, Yoko, and Nale, they did, Nyale, Tidy Yadiola, Shinichan. Good of you look, say, and Niyadi, Leven, Niyadama, Chain Dama, Shinichan.Every year, she won't get away in to Yiba Yen and the Chokudo Yah on Lone Night Guard, eh? The Chokudo Yah, Malone Night Light Books or a Pachelo, eh? The D. Shiria Bobo are Lone Night, eh? The D. Machiria Bobo are Malone Night Light Book. Malone Night Night Book, so you import a queen. So show Gara. Did you acquire you, Madame Yasocho Yajin, Pajang Lesoyen? The D. Machido. Are you cheated? I don't be asking for Romia.ပရိနိဗ္ဗာန်သံဃာနိမအယိတ္တိမှာသွားတာတခြားတရားကတတိတရားကတတိတရားဒီတော့ဒီကနေ့မေဖို့နိဗ္ဗာန်ကိုရောက်ဖို့ရန်အလုံးလုံးဖို့ဆိုတာလည်းပဲဘုရားကပါပဲဟောတတိကိုပဲဟောတာအဲ့တော့ကုသိုလ်ကောင်းမှုတွေကိုပေါ့လေရုပ်လုံးဖို့ရန်လည်းမေ့တယ်မလုံးတဲ့မလုံးတဲ့အာကုသိုလ်အမှုတွေကိုလည်းပဲပြုလုပ်တယ်ဆိုတာဘာဖြစ်လို့တတိမရှိလို့တတိမရှိတဲ့အခါကျတော့ကာယကံဝစီကံမနောကံပေါ့ပြောကြည့်ပြောရလုံးမိလုံးရတွေတွေးမိတွေးရတွေမတွေးဘူးလားတွေးပါဘာမရှိလို့တတိမရှိလို့အဲ့တော့တတိမရှိလို့မကောင်းတာတွေကျူးလွန်မိပြီဆိုရင်ဒီပုဂ္ဂိုလ်ဟာကိုကျိုးနေပြီပေါ့နော်အပယ်လေးပုံရောက်ဒုက္ခဒုက္ခရောက်ပြီပေါ့ဟုတ်တယ်မလားဒီတော့ငရဲ့ပြီကိုရောက်ပရိစ္ဆံဘဝရောက်ဝိဒ္ဓဘုံမှာငတ်ပြတ်ပြီးနေရအတူတကယ်ပုံရောက်ပြီးနေကံညစာစတရားဖြင့်ပြင်ပန်းကြီးစွာဘဝကိုဖြတ်တန်းရအောင်လုပ်နေတာဘာလို့လဲဆိုရင်တတိမရှိလို့ဆိုတာเนาะရင်းမြစ်လာပါတယ်တတိမရှိခြင်းပဲအဲ့တော့တတိဟာအလောင်းเนาะအဲ့တော့လမ်းကြီးသွားရင်တော့လေခလုတ်တိုက်ခြေထောက်နာလိုက်တာခြေမကြီးဟက်တက်ကွဲသွားခြေကောက်လဲသွားဘာမရှိလို့တတိမရှိလို့တတိမရှိခြင်းဟာเนาะအလုံးကိုပဲဒုက္ခကိုဖြစ်စေတယ်။ဟောတတိရှိတဲ့ဘုရားလမ်းသွားလဲအေးစစ်စစ်ပဲ။ဟုတ်တယ်မလား။အေးစစ်စစ်ပဲ။ဇာရဲတောက်တဲ့အခါမှာလည်းပဲတတိရှိတဲ့ပုဂ္ဂိုလ်နဲ့တတိမရှိတဲ့ပုဂ္ဂိုလ်เนาะ꽈ခြင်းနိုင် 꽈 တယ်။တတိရှိတဲ့ပုဂ္ဂိုလ်ကဒါစားသိမစားသိဆိုတာတတိရှိနေတဲ့ပုဂ္ဂိုလ်ကနားလေเนาะ။ဒါတတိမရှိတဲ့ပုဂ္ဂိုလ်ကစားခြင်းနာလေစားတယ်။တတိရှိတဲ့ပုဂ္ဂိုလ်ကစားသိတယ်လို့ပဲစားတယ်။ဒါ꽈သွားစာကျင်နာတွေကိုစားပြီးတော့ဒုက္ခတွေရောက်တော့ဘလို့ရောက်ကိုပဲရောက်တာဘလို့လေးရောက်တယ်တတိမရှိတဲ့ပုဂ္ဂိုလ်တွေရောက်တာဟုတ်တယ်မလားဒုက္ခကမဖြစ်စေဘူးအစားသောဘက်ကလည်းပဲဒုက္ခကမဖြစ်စေဘူးအနေတိုင်းဘက်ကလည်းပဲဒုက္ခကမဖြစ်စေဘူးเนาะအရာရာမှာပေါ့ဒုက္ခကမဖြစ်စေအောင်เนาะเนาะဒုက္ခမဖြစ်ဘဲနဲ့ကောင်းကျိုးတွေရနေတာဘာကြောင့်လဲဆိုရင်တတိရှိလို့အဲ့တော့တတိဟာအလုံးအရေးကြီးတယ်ကိုရှိနေတဲ့ဘဝမှာတော့မနော်ဘာအရေးကြီးဆုံးလဲတတိယအရေးကြီးဆုံး level လိုက်အသီးသီးလိုက်ကြည့်လေတတိရှိတဲ့ပုဂ္ဂိုလ်တွေကနော်ဒုက္ခကင်းသွားတာပဲအကျိုးကိုရရှိသွားတာပဲတတိမရှိကြတဲ့ပုဂ္ဂိုလ်တွေကတော့အရာရာမှာပါပဲလေဘယ်နေပဲမှာပဲဖြစ်ဖြစ်ဒုက္ခရောက်နေကြတာပဲဘယ်နေရာနေနေပါပဲဒုက္ခရောက်နေတယ်ဘယ်ဌာနမှာရောက်ရောက်ပါပဲဒုက္ခရောက်နေအဲ့ဒါပါပြောတတိမရှိလို့ဒါလောကနေပယ်မှာကြည့်ရင်တော့နော်တမိုင်းကြောင်းတွေအကုန်လုံးလိုက်လှမ်းကြည့်လေဒုက္ခဒုက္ခတွေရောက်ကြရတာနဲ့မရောက်ရတာနဲ့အဲ့ဒါတတိရှိခြင်းနဲ့မရှိခြင်းဆိုတာဒါကြောင့်အရေးကြီးပါတယ်လို့တတိဟာနော်အဲ့ဒါနိဗ္ဗာန်ကိုသွားမယ့်နေရာမှာလည်းတတိဟာအရေးကြီးတယ်ယခုမိမိရဲ့တဏ္ဍာမရောက်နေတဲ့ကိလေသာအညစ်အကြေးတွေကနေစင်ကြယ်ဖို့ရန်လည်းပဲဘာဟာအရေးကြီးလဲတတိဟာအရေးကြီးတတိမရှိတော့ညက်ပတ်နေတဲ့ဘဝကိုเนาะတန်ရှင်းကြည်ကျင်နေဆိုရင်လည်းဘာနဲ့ပြန်ပြီးတော့တန်ရှင်းရမလဲတတိနဲ့ပဲတန်ရှင်းရမယ်
အဲ့တော့တတိယဘုအတုတလည်းပြုစုပြုထောင်ပေးဖို့လိုအပ်တယ်ပေါ့နော်ဖယားပြောတဲ့နော်နိဗ္ဗာန်ဆိုတာမျိုးလိုချင်တယ်မဉ္ဇဉ်ဆိုတာမျိုးလိုချင်တယ်ဒုက္ခငြိမ်းချမ်းတရားတွေလိုချင်တယ်ပေါ့ဒုက္ခငြိမ်းချမ်းတရားတွေလိုချင်တယ်ဆိုလို့ရှိရင်ဘာရှိဖို့လိုလဲတတိယရှိဖို့လိုလဲအတိပဲနော်အဲ့တော့တတိဆိုတဲ့သဘောတရားဟာအလုံးကိုအရေးကြီးတယ်အဲ့တော့ဒီတတိဆိုတာဘယ်အစလဲဆိုထိတာတင်ညာထိတာတင်ညာမှတ်သားမှုเนาะထိတာဆိုတာခိုင်မြဲသောတင်ညာဆိုတာအမှတ်ခိုင်မြဲသောအမှတ်ပေါ်မှာအခြေပြုပြီးတော့တတိကိုပြုလုပ်လို့ရတယ်တတိဖြစ်ပေါ်လာအောင်လေ့ကျင့်ယူလို့ရတယ်တတိကိုထုတ်လုပ်လို့ရတယ်ပေါ့ဗျာပြောမယ်ဆိုเนาะဟောတတိအရေးကြီးမှန်းသိတာဟောတတိဘယ်ကထုတ်လုပ်မလဲဟုတ်တယ်မလားတတိပဲကထုတ်လို့မလဲအမှတ်ကနေထုတ်လို့ရတယ်ရှုံမှတ်မှုဆိုတာအဲ့ဒါပဲเนาะအမှတ်တင်ညာပေါ့အဲလူတယောက်ခီးသွားနေတယ်ခြေလမ်းလေးကိုမှတ်မှတ်သွားနေတယ်တလမ်းနှလမ်းသုံးလမ်းတစ်နဲ့သုံးလေးရေးသွားရင်ဒါဟာအမှတ်ကမြဲနေပြီလေအမှတ်မြဲနေတဲ့ဘုရားဒီခြေတော်ပုံမှာပါဖြစ်နေတယ်သွားနေတယ်သွားဆက်ခိုက်တဲ့ပုံမှာတတိဆိုတာရှိနေတာကဲစားနေတဲ့ခိုက်တဲ့မှာစားနေတဲ့အမှုရာကိုเนาะအစမပြတ်ရှုမှတ်နေမယ်ဆိုရင်လည်းပဲဒီပုဂ္ဂိုလ်တဏ္ဍာမှာပါရှိနေတယ်တတိရှိနေတယ်မြဲနေတယ်ဒီလိုဆိုရင်ရှုသွင်းဆိုင်တော့ဒီလိုရှုနေဆိုင်နေတဲ့အလုပ်ကိုလုပ်နေတဲ့အခါမှာဝင်လေထွက်လေနဲ့အများတတိနဲ့အကဲပြတ်ပြီးကြည်နေတယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကနော်ဒီရှုနေဆိုင်နေတာကအမျက်မပြတ်မှတ်နေတယ်ဆိုတဲ့ပုဂ္ဂိုလ်ကလည်းပါနဲ့တတိအမြဲရှိနေတယ်အဲ့တော့တတိကိုလိုချင်ရင်ပါလို့ရရှုမှတ်ရမယ်ဘာလို့ရမလဲရှုမှတ်ရမယ်သွားနေစဉ်ကာလမှာရှုမှတ်နေတာဘာလို့ခြင်းလို့တတိလို့ခြင်းလို့စားနေစဉ်မှာရှုမှတ်နေတာဘာလို့ခြင်းလို့တတိကိုလို့ခြင်းလို့ခံစားစဉ်မှာရှုမှတ်နေတာလည်းဘာလို့ခြင်းလို့တတိကိုလို့ခြင်းလို့တွေးနေစင်မှာရှုမှတ်နေတာလဲဘာလို့ခြင်းလို့တတိကိုလို့ခြင်းလို့ကဲတတိလို့ခြင်းရင်တော့ရှုမှတ်ဖို့မပြင်းရဘူးအရေးအကြီးဆုံးတော့အခြေခံကနေဟောနိဗ္ဗာန်တရားအရေးကြီးဆုံးတရားဒီတတိဆိုတာနားလည်ထားပြီဒီတော့အရေးကြီးတဲ့တရားအလွန်တန်ဖို့မဖြတ်နိုင်တဲ့တန်ဖို့အကြီးဆုံးတရားဒီတတိဆိုတာနားလည်ပြီးရင်အဲ့ဒီတတိကိုကိုယ်တဏ္ဍာမှာအမြဲမပြတ်တည်ရှိနေအောင်ဘာလုပ်ရမလဲဆိုတာเนาะဒါပြောပြတာပါရှုမှတ်နေရမယ်ပြောပါလို့ရှုမှတ်နေရပါဗျာအခုတိုင်းနေရင်လည်းဘာလုပ်နေရမှာရှုမှတ်နေရမှာအိမ်ကိုပြန်ရင်လည်းဘာနဲ့ပြန်ရှုမှတ်ဖို့နဲ့ပြန်အိမ်မှာအလုပ်ကိုင်းနေကိုပေါ့လုပ်ကိုင်းနေရင်လည်းဘာနဲ့လုပ်ရှုမှတ်ဖို့နဲ့လုပ်ရှုမှတ်ဖို့ကင်းတဲ့အချိန်တတိကင်းတဲ့အချိန်ဟုတ်တယ်မှန်ပါဗျာ။ဟောအဲ့ဒါကြတော့ဟောထောင်းထောင်းဆရာတော်တို့နော်ထုတ်နှလုံးကိုပို့ကောင်းတယ်။ဆောင်းလုံးကိုဆရာတော်လေးသူ့ထောင်းထောင်းဆရာတော်လို့ခေါ်တယ်မှာနော်။အဲ့ထောင်းထောင်းဆရာတော်လို့ခေါ်တယ်ဆောင်းလုံးကိုဆရာတော်ကအလောင်းပေါ်ဗျာလူဝဲကြောင့်ဘဝ။တရားရဲ့ပြညာဘဝများအားထုတ်တော့သူကအမြဲတမ်းရှုမှတ်နေတာပဲနဲ့လေတိတိတတိသူကပြောပါတယ်လေတိတိတတိတိတာကိုလည်းပဲသိအောင်เนาะတိတာကိုလည်းပဲသိအောင်ရဲ့လို့ပါလို့နေလေတတိထားနေတာတိတာကယုံတိတာကနံပေါ့ဗျာဟုတ်တယ်မလားအဲ့တော့နွားစာဆင်းနေတာတော့မှเนาะနွားစာဆင်းတဲ့ဆက်ကိုခြေတော်လေးနဲ့နင်းနေနင်းနေပြီးတော့နော်ကောက်ရိုးတွေမြက်တွေပေါ့နော်အဲ့ဒါတွေပါလို့ဖြတ်တော့ရတာဟုတ်ဗျာနွားစာဆင်းနေခေါ်တာပေါ့နော်ဒီတော့နွားစာဆင်းတဲ့ဆက်ကလေးနဲ့ခြေတော်လေးနဲ့နင်းပြီးတော့နွားစာဆင်းနေတာတော့မှသူကပါလို့ထီသီတတိထီသီတတိဟောဒါပဲလို့မှတ်နေတာနော်ထီတာကိုမှတ်တယ်တိတာကိုမှတ်တယ်အဲ့ဒါကဘာဖြစ်တတိဖြစ်နေတယ်ရှုမှတ်နေတယ်ပေါ့နော်သူတမိုင်းစာအုပ်ထဲတော့ပါတာပဲဗျခြေရုပ်ပတ်ဒီစာအုပ်ထဲတော့ပါတာပဲသူမျိုးသမီးကကြည့်မရတော့ဘူးဒီလောက်တရားမှအားကောင်းနေတာ
ိတ်လဲပါနဲ့အိတ်နေတာတတိယနေတယ်အရှုံးမှမှုနဲ့အိတ်နေတယ်ဆိုတတိပါနေတယ်ပေါ့အဲ့တော့လုံအောင်ကိုင်ကလုံခဲကိုင်နေတယ်သွားတော့မောမောနဲ့အိတ်ရပေါ့ခဏလဲပြီးတော့ပေါ့တဲပေါ်မှာခဏတက်လဲနေတာလဲနေတာကအမှုမဲ့မှန်တော့အရှုံးမှမှုနဲ့လဲနေတာအဲ့တော့မိမတော်လုံတဲ့ပုဂ္ဂိုလ်ကဒီလောက်တောင်မှလူမပိတရားကောင်းလားဆိုပြီးတော့လေသူရှုမှတ်နေတဲ့တရားပြအောင်ကျမ်းပေါ်ဖြဲကြတာအောက်ဘုံဆိုပြောကြတယ်။နေမဲငါစမပြောဘူး။ဘာရှိနေလို့အဲ့ဒီမှာလဲရှုမှတ်နေတာလေ။အဲ့တော့စိတ်ဆိုးခြင်းအမျက်ထွက်ခြင်းတုံ့ပြန်ပြောဆိုခြင်းပြန်မကျူးလွန်ခြင်းဆိုတဲ့အလုပ်တွေမလုပ်တာပါပဲ။တတိရှိနေလို့ဘယ်တော့ကောင်းလဲနော်။တို့လူတွေကတော့ပဲနဲ့လေနည်းနည်းလေးများအတိုက်တက်လေးပေါ်လာတယ်ငောက်ခနဲ့တကားလေးဝေရောက်လို့ပဲအရင်ထောင်ထောင်ပြီးတော့နော်ဆွာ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 နဲ့တကားလေးခွန့်တော့ပြန်လိုက်မယ်ဖြစ်ချင်း32ကွဋ္ဌာသအစုဝိတ္တိကိုအောင်များဆဲဆိုလိုက်ဖြစ်ချင်းကိုကျမ်းပေါ်သူ့ဘာမှမလုပ်ပဲနဲ့ကျမ်းပေါ်ကြီးပြဲချဘုံစုံပြုတ်ချအဲဒီမိမငါဒီလိုလုပ်ရကောင်းလားဆိုတော့တော့ဒုံးနဲ့ကောက်ရည်ရိုက်ချင်တယ်ပေါ့ဒါနဲ့အဲ့ဒီဒဂါကြီးလုံလားဆိုတော့လူဝဲကြောင့်ဘောကတော့ထောင်းအောင်ဆရာ။ဘာကြောင့်မလုံချက်တာလဲဆိုရင်တတိရှိနေလို့တတိဘာကြောင့်ရှိနေလဲဆိုရင်ရှုံမှန်မှုရဲ့တေကိုဘလောက်ပေါ့လဲ။တချို့ကပြောတယ်လေ။တပိတော့ဒေါသအလွန်ကြီးတယ်ဗျာ။ဒေါသနဲ့အောင်မလုံလို့ရမလဲတဲ့။တတိမြင်အောင်လို့ပေါ့။တတိမပြတ်ထားပေါ့။ဒေါသဝင်စရာရှိသေးလား။ရှိတော့အဲ့တော့တတိမြင်းစင်တဲ့ဆိုပါလို့ရအမြင်မပြတ်ရှုမှတ်နေရလို့လာပြီဆိုတဲ့အချိန်ကစပြီးတော့အိပ်ပျော်သွားပြီဆိုတဲ့အချိန်ကြည့်အောင်ပါလို့နေရရှုမှတ်နေရမယ်လို့ဒီလိုနားလည်ပါနော်အဲ့တော့ရှုမှတ်နေခြင်းဖြင့်ကိုယ့်ရဲ့တဏ္ဍာမှာဆင်းဆက်မပြတ်ဖြစ်ပေါ်နေတာကတတိအစင်တမ်းလေတို့တတိအစင်တမ်းလေးဟာပေါ့လေဂျာမဟာခွက်ယောခွက်ပေါက်ခွက်မရှိဘူးမရှိတော့ဘူးနော်ပြေဆုံးနေပြီဆိုလို့ရှိရင်ကိလေသာတောင်းမှကြားဖို့လို့မရတော့ဘူးအကုသိုလ်ဒုစရိုက်တရားတွေကိုဝင်ရောက်နှောက်ရှက်လို့ရသေးလားမရပါဘူးအဲ့ဒါကြောင့်ဒီတတိယဘလောက်ကောင်းလို့ဆိုအနုပါလနလက္ခဏာတဲ့စောင့်ရှောက်နိုင်တဲ့စွန့်ရည်တတိအပြည့်ရှိတယ်တတိဟာနော်ဘာတတိစောင့်ရှောက်နိုင်တဲ့စွန့်ရည်တတိမိဘလိုပဲဆရာသမားလိုပဲမိတ်ဆွေကောင်းလိုပဲကိုယ်ွယ်ဆရာလိုပဲเนาะအလွန်အားထားရတဲ့တရားဟာပါတယ်လေတတိကိုယ်ပေါ်မှာအမြဲမပြတ်ကြည်ရှုစောင့်ပါမယ်စောင့်ရှောက်မယ်ဆိုတာပါတယ်လေတတိပဲအဲ့တော့တတိရှိနေအောင်ဒါမိမိရဲ့တဏ္ဍာမှာမွေးမြူထားဖို့เนาะအဲ့တော့တတိရှိနေတဲ့မြတ်ကာလပတ်လို့ငါမှာအစောင့်ရှောက်ရနေပြီအဖို့လိုသေးတာဘလို့တော့တတိပြည့်စေပဲလေပါအကောင်းဆုံးအဖို့ပဲအကောင်းဆုံးဆိုတာနဲ့ပေါင်းသိနေတဲ့ပုဂ္ဂိုလ်ဟာကြံတဲ့ဟာနဲ့ဘာနဲ့မှပေါင်းသိစရာမလိုတော့အရှုပ်တွေနဲ့လည်းပေါင်းစရာမလိုတော့နော်နည်းနည်းပိတ်ပြီးညံ့ညံ့ယူတတ်တဲ့လူတွေနဲ့လည်းပဲပေါင်းနေစရာမလိုတော့အတို့ရောင်ပေါ့လေနော်ဒုက္ခတရားလေးတွေလို့ထင်ရချမ်းသာတဲ့တရားလေးတွေလို့ထင်ရတယ်အတုရောက်နေတယ်ရောပေါင်းเสียရလို့သေးလားလို့တော့တကယ်ကိုကောင်းမွန်တဲ့အဆင့်မှာနော်တကယ်အဖို့မှမှာပါပါလေတတိတရားဒါကြောင့်တတိတရားဒီလောက်ကောင်းတဲ့တရားကိုယ်တန်တဲ့နတ်ကလွတ်ထွက်မသွားအောင်ချိနဲ့မသွားအောင်နော်ကဲပြောက်မသွားအောင်ဘာလုပ်နေရမလဲရှုမှတ်မှုပြုလုပ်နေရမယ်အဲရှုမှတ်ဖို့ဝေပေးဖို့လို့လားအချိန်ပေးဖို့လို့လားနေရာပေးဖို့လို့လားလို့ပါဘူးအဲ့လို့ပါဘူးကျမကြီးကောင်းဖို့ကလို့လားလို့ပါဘူးကောင်းကောင်းမကောင်းကောင်းရှုမှတ်เสียရမရှိဘူးလားရှုမှတ်เสียရတဲ့တွေကိုရှုမှတ်နေရင်ကိုပဲကိုယ့်ရဲ့တဏ္ဍာမှာတတိတရားကောင်းနေပြီနော်အဲ့ဒီတတိကောင်းနေရင်ကိုယ့်ရဲ့တဏ္ဍာမှာအညစ်အကြေးတွေကနေစင်ကြယ်မယ်ခုနကပြောတဲ့အကျိုးဘဏ္ဍပါနဲ့ခဏပါရမှာပဲနော်အဲ့တော့ရှုမှတ်မှုမြဲနေဖို့တော့လိုအပ်တယ်လို့ဒီလိုပြောပါတယ်နော်အဲ့တော့ရှုမှတ်မှုမြဲဖို့ဆိုတာတခါတည်းရန်ကြတော့ပေါ့လေ
ရောမှကောင်းမှာဘို့ဗျာအလုတ်ဆိုတာကိုပေါ့လေဗယံမရလုံးမဲ့စာစနစ်တကျလေးလုပ်ရင်ပို့ပြီးတော့ကောင်းတယ်ပေါ့နော်ဗယံမရလုံးမဲ့စာစနစ်တကျလေးလုပ်ဖို့အဲ့တော့ဒီမှာရှုမှတ်မှုဆိုတာကိုလုပ်ဖို့အတွက်မြတ်စွာဘုရားကရှုမှတ်စရာ၄မျိုးပေးထားတယ်လေနော်တူရတူရရဲ့အမျိုးသားခွဲလိုက်ရင်ဘယ်နှမျိုးရှိတယ်။၄မျိုး။ဒီ၄မျိုးဆိုတာကလည်းပဲတရားမှာမဟုတ်ပဲခန္ဓာထဲမှာเนาะခန္ဓာထဲမှာကိုယ်တဏ္ဍာရှိနေတဲ့အရာပဲ။အဲ့တော့မိမိခန္ဓာမှာရှိနေတဲ့အရာတွေကိုရှုမှတ်ဖို့เนาะရှုမှတ်ဖို့ခွဲခြားပြီးတော့ပြလိုက်တဲ့အခါမှာ၄မျိုးဆိုတာခွဲသွားတယ်เนาะရှုမှတ်စရာဘယ်နှမျိုးလဲ၄မျိုး။အဲ့ဒါကိုကာယဝေဒနာစိတ်ဓာတ်ဓမ္မဒီလိုဘုရားကခွဲပြသာဘယ်လိုကြောင့်ဖွဲ့ပြန်ရတာတုံးဆိုတော့ကာယကလည်းရှိမှတ်စရာတစ်မျိုးเนาะဝေဒနာဆိုတဲ့တရားလည်းရှိမှတ်စရာတစ်မျိုးပဲမိမိရဲ့ကန္နာနာမှာစိတ်ဆိုတာလည်းရှိနေအဲ့ဒီစိတ်ကလည်းပါတယ်လေရှိမှတ်စရာပဲတဲ့အဲ့တော့မိမိရဲ့ကန္နာကိုယ်ထဲမှာသဘောတွေရเนาะများစွာရှိတယ်လေသဘောတရားတွေအဲ့ဒီသဘောတရားတွေလည်းပါတယ်လေရှိမှတ်စရာတွေပဲရှိမှတ်စရာဘယ်နှမျိုးရှိလဲ၄မျိုးဒါကိုကာယဝေဒနာစိတ်ဓာတ်ဓမ္မလို့ဒီလိုဖွဲ့ပြတယ်။အဲ့တော့ခန္ဓာကိုယ်ကိုပေါ့လေရှုမှတ်စရာကို၄မျိုးအနေနဲ့ဘာကြောင့်ဖွဲ့ပြတာတုံးဆိုလို့ရှိရင်တယောက်နဲ့တယောက်အတဏ္ဍာမတူဘူးเนาะအတဏ္ဍာမတူတချို့ကကာယကိုကြည့်ရမှာအဆင်ပြေတယ်။ကာယကိုရှုမှတ်ရတာအဆင်ပြေတယ်။တချို့ကဝေဒနာကိုရှုမှတ်ရတာအဆင်ပြေတယ်။တချို့ကစိတ်တွေကိုရှုမှတ်ရတာအဆင်ပြေတယ်။ဒါကြောင့်သဘောတရားကိုရှုမှတ်ရတာအဆင်ပြေတယ်မတူဘူးနော်ဟုတ်တယ်လေအင်းစားရင်တော့မှတချို့ဟိုရတာကြိုက်တယ်တချို့ခါတာလေးမှကြိုက်တယ်တချို့ချူတာမှကြိုက်တယ်တချို့ချင်တာမှကြိုက်တယ်ဆိုတော့အကြိုက်တူရလားတူပါဘူးအဲ့ဒီမှာဟင်းတစ်ပွဲရှိတယ်ကြာသူကြတော့စားကောင်းတယ်ကိုကြစားမကောင်းဘူးဘာကြောင့်လဲဒီလိုနော်အဲ့ဒါပဲစားလဲစားเสียဖြစ်တယ်ဟဲ့နော်အဲ့စားကြဖြစ်နေတဲ့အရာကိုနှစ်ယောက်ရှင်ပြီးတော့စားလိုက်တယ်တယောက်ကစားကောင်းတယ်တယောက်ကစားမကောင်းဘူးတဲ့ဒီလိုဖြစ်သွားတာတစ်မျိုးတည်းကနေတော့ဒီဘက်ကလက်ခံတဲ့ပုံပေါ်မှာမူတည်ပြီးတော့နှစ်မျိုးပွဲမသွားဘူးလားပွဲပါတယ်အဲ့တော့ဒီမှာကာယဝေဒနာစိတ်ဓာတ်ဓမ္မဆိုတဲ့၄မျိုးသောတရားတွေရပါတယ်ရှုမှတ်စရာတွေဖြစ်ပေမဲ့လို့တယောက်နဲ့တယောက်ရှုမှတ်လို့ကောင်းတာချင်းတွေ့ရတာမကောင်းဘူးလို့နော်တချို့ကပါတယ်လေကာယကိုရှုမှတ်ရတာကောင်းတယ်တချို့ကခံစားရတယ်ဆိုတော့ဝေဒနာကိုရှုမှတ်ရတာကောင်းတယ်။တချို့ကစိတ်ကိုရှုမှတ်ရတာကောင်းတယ်။တချို့ကသဘောကိုရှုမှတ်ရတာကောင်းတယ်။ဟောနော်။ရှုမှတ်ပုံ၄မျိုးပါကြောင့်ကိုယ်ရရှုမှတ်စရာ၄မျိုးပါကြောင့်မြတ်ဗုဒ္ဓခွဲခြားတယ်လေဆိုရင်တယောက်နဲ့တယောက်နော်အကြိုက်မတူဘူး။အကြိုက်ဆိုတာဇေယိုက်ကလာတာ။ရောပါတယ်လေ။အကြိုက်ဆိုတာဇေယိုက်ကလာ။တချို့ပြောတယ်လေဇေယိုက်ကြားလိုက်နော်သူ့အကြိုက်ကိုကြည့်ပြီးတော့သူ့ရဲ့အပြစ်ကိုကြည့်ပြီးတော့ပါတယ်ဇေယိုက်နော်ဟုတ်တာဇေယိုက်အဲ့တော့ကာယနုပါဒနာကိုကြိုက်တာကဘယ်လိုပုံစံတွေကြိုက်လဲဆိုရင်တဏဇေယိုက်ရှိတဲ့ပုံစံတွေကြိုက်တာကာယကိုသဘောကျတာဘယ်လိုပုံစံလဲတဏဇေယိုက်ရှိတဲ့ပုံစံနော်ဝေဒနာကိုကြိုက်တဲ့နေရာမှာလည်းပဲတဏဇေယိုက်ရှိတဲ့ပုံစံတွေကြိုက်တာအဲ့တော့တဏ္ဍာရဲ့ရှိတဲ့ပုဂ္ဂိုလ်တွေကဘာနဲ့ပါတော့ဆိုရင်ကာယနဲ့ဝေဒနာဒီနှစ်ခုကိုကြိုက်တယ်ဘာသူတွေကတဏ္ဍာဇေယိုက်ဓမ္မတွေကအဲ့တော့ဒီလိုဆိုရင်နားလည်ပြီလေကိုယ်ဟာတဏ္ဍာဇေယိုက်ရှိတယ်ဆိုရင်ကာယနဲ့ဝေဒနာတစ်မျိုးမျိုးတော့ရှုမှတ်ရတော့မယ်လေဒါမှအစစ်ပြေတော့မှာပေါ့ဗျာနော်သူ့အကြိုက်လေးနဲ့သူတွေးလိုက်လို့ရှိရင်ညံ့ညံ့ဆက်ဆံအလုပ်ဖြစ်တယ်ပေါ့ဗျာဟုတ်တယ်မလားအဲ့တော့တဏ္ဍာသမားကကာယနဲ့ဝေဒနာတမျိုးမျိုးရှိမယ်ဆိုတော့ကဲတဏ္ဍာမှာတော့ဘယ်လိုတဏ္ဍာသမားလဲညံကောင်းတဲ့ကောင်လားညံထိုင်းတဲ့ကောင်လားဆိုထပ်ခွဲပေါ့ဟုတ်တယ်မလားကိုယ့်ကိုယ်ကိုစစ်စစ်ပေါ့ဟုတ်တယ်မလားဟုတ်တယ်ငါတဏ္ဍာစရိုက်နော်တွေ့တာမှုအလွန်များတဲ့ပုဂ္ဂိုလ်ပဲဆိုတာတဏ္ဍာစရိုက်ပဲလေအရာရာကိုစုတ်ကင်နေတယ်ဆိုတာပါမလားတဏ္ဍာများတာပဲအရာရာကိုချုပ်ကင်နေတယ်ဆိုတာလည်းပါတယ်လေတဏှာစရိုက်ပဲနော်အဲ့တော့မစွန့်လွတ်နိုင်ဘူးအမြဲတမ်းနှကျင်ပကျင်တတ်တတ်ရရနေကျင်တယ်ဆိုတာလည်းပါစရိုက်လေတဏှာစရိုက်ပဲမကောင်းတာ
ကြည့်ကုန်မကြည့်ခြင်းမှုဆိုတာဘာကျဲလဲရဏစီရဲ့ဥပမာယူရရလေးနေပြီနော်လုံးပြတာကိုသဘောကျတယ်ကျင်းကျန်တဲ့ဆက်ဆံတာကိုမကြိုက်ဘူးဆိုတာဘာကျဲလဲရဏစီရဲ့ဇေယကတော့ကိုယ့်ကိုစီစစ်လို့ရတာပဲနော်ငါဘလို့စီရဲ့လဲဆိုတာစစ်စစ်စီစစ်ကြည့်ပေါ့နော်အဲ့တော့တဏှာစီရတော့ကောင်းပြီကိုကညံကောင်းတဲ့ပုဂ္ဂိုလ်လားညံတိုက်တဲ့ပုဂ္ဂိုလ်လားနှစ်ပိုင်းခွဲလိုက်ပေါ့တဏှာစီရချင်းတော့တူတယ်တချို့ကပါပြီလေညံတိုက်တယ်တချို့ကညံကောင်းတယ်အဲ့တော့ညံကောင်းတဲ့ပုဂ္ဂိုလ်နဲ့ညံတိုက်တဲ့ဟုတ်တာပေါ့နော်ဟိုညံတိုက်တဲ့ပုဂ္ဂိုလ်ကတချို့အရာပဲမြင်မှလို့ညာဟုတ်တယ်ပါလားနည်းနည်းလေးနည်းနည်းသွားရင်မမြင်တော့ဘူးလေပေါ်လွင်ရင်တော့မြင်လွယ်တယ်ပေါ့အဲ့တော့ညံတိုက်တဲ့ပုဂ္ဂိုလ်ကပေါ်လွင်တဲ့အရာရှိပေါ့နော်ကာယနုပါဒနာညာကောင်းတဲ့ပုဂ္ဂိုလ်ကလည်းနဲ့ရှိုင်းတဲ့အရာလေးဆိုကာယတဲ့ဘာကလို့ဝေဒနာဆိုတာကလို့အဲ့ဒီဝေဒနာကိုရှုပေါ့အဲမြတ်စွာဘုရားရှင်ကိုတော်မြတ်ကနော်ဇယိုက်တွေမတူခြင်းကြောင့်တတိပဋ္ဌာန်ဟုတဲ့ဟောဒီခန္ဓာကိုယ်ကို၄ဘိုင်းပိုင်းပြီးတော့နော်ရှုမှတ်ဖို့ညွန်ကြားတော်မူတယ်နော်တဏ္ဍဇယိုက်ညာတိုင်းတဲ့ပုဂ္ဂိုလ်ကကာယနုပါဒနာရှုတဏ္ဍာစရိုက်ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ကဝေဒနာဒုက္ခတနာကိုရှုဝေဒနာကိုရှုပေါ့နော်ဒီလိုခွဲခြားလိုက်တာတကယ်တော့တရားကအောက်ပြတာပါကိုယ်ခန္ဓာတွေကခွဲထုတ်ပြတာနော်အမျိုးသားခွဲထုတ်ပြတာအဲ့တော့ခန္ဓာဆိုတာကလည်းခွဲရင်ခွဲကျင်တယ်လို့ရတယ်နော်မိမိခွဲနိုင်တဲ့ပိုင်းခြားနိုင်တဲ့ဉာဏ်စွမ်းရှိဖို့ပဲလိုတယ်လေခန္ဓာကိုခွဲမယ်ဆိုရင်၅မျိုးဆိုပြီးတော့ခွဲလို့လည်းရတယ်လေခန္ဓာတစ်ခုလေးရောနော်ဒီခန္ဓာကိုယ်ပင်ရယ်ခွဲလိုက်တချို့ကဘယ်နှမျိုးခွဲ၅မျိုးခွဲတချို့ကယုံနာဆိုနှမျိုးခွဲတချို့ကအာယတနာဘယ်နှပါ၁၂ပါအာယတနာဘယ်နှပါလဲ၁၂ပါဟောဒီလိုခွဲလို့ရတယ်ခေဟုတ်တယ်မလားဒါကြောင့်ဒီခန္ဓာနဲ့ပတ်သက်ပြီးတော့အမျိုးမျိုးခွဲခြားလို့ရတယ်ဟုတ်တယ်မလားအဲ့တော့ဒီမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကဇေယအားလျော်စွာဒီမှာခန္ဓာကိုခွဲပြတာเนาะ။ဘာအားလျော်စွာလဲ။ဇေယအားလျော်စွာ။ဇေယအားလျော်စွာခွဲလိုက်တော့တဏ္ဍဇေယညံမကောင်းတဲ့ညံတိုင်းတဲ့ပုဂ္ဂိုလ်ကဘာလို့ကာယကိုယူဆိုပြီးတော့အဲ့ဒါခွဲပြတာကာယเนาะ။ညံကောင်းတဲ့ပုဂ္ဂိုလ်ကဝေဒနာကိုယူဟောဒီလိုလေးပေါ့เนาะ။ဇေယအားလျော်စွာရှုတတ်အောင်ရှုနိုင်အောင်အလုတ်ဖြစ်အောင်ပေါ့နော်တတိဆိုတာလေဖြစ်လာအောင်ပေါ့ရှုမှတ်ဖို့ရမြတ်စွာဘုရားကအလွယ်ကူဆုံးညွှန်ကြားပေးတာလေဖွဲ့ထုတ်ပြတာအနောက်တကစိတ်ဓာတ်နဲ့ဓမ္မကိုဖွဲ့တယ်ဒီခန္ဓာတည်းကပဲဖွဲ့တယ်နော်အဲ့တော့စိတ်ဓာတ်နဲ့ဓမ္မကိုじゃဘယ်လိုဇေယရှိတဲ့ပုဂ္ဂိုလ်ကရှုမှတ်ရမလဲဆိုရင်ဒိဋ္ဌိဇယိုက်တယ်ပြောပါစေဒိဋ္ဌိဇယိုက်တယ်အရာရာမှာတဏှာနာနေတာပါတယ်လေအတ္တတွေလိပ်ကြရေဇီဝရေဆိုတာလက္ခဏာရာဒိဋ္ဌိနာဒိဋ္ဌိဟာဒီကဏ္ဍကိုအတ္တအနေနဲ့ရှုမြင်နေတဲ့ပုဂ္ဂိုလ်ကဒိဋ္ဌိသမားပဲနော်လိပ်ကြကောင်အနေနဲ့ရှုမြင်နေရပါတယ်ဒိဋ္ဌိသမားပဲဇီဝကောင်နဲ့ဝိညာဉ်ကောင်နဲ့အနေနဲ့လက်ခံရင်လည်းပဲဒါဒိဋ္ဌိသမားပဲဒီပုဂ္ဂိုလ်ကပါတယ်ဒိဋ္ဌိအာတန်လေနော်ဒိဋ္ဌိအာတန်လေဒိဋ္ဌိကတဏ္ဍာကလုံနေတဲ့ပုဂ္ဂိုလ်ဒီခန္ဓာကြီးကိုပါတယ်တဏ္ဍာငါလုံနေတာအဲ့တော့တဏ္ဍာငါလုံနေတဲ့ဒီဒိဋ္ဌိသမားတွေဟာပေါ့လေเนาะအထင်မှားနေတဲ့ပုဂ္ဂိုလ်မှန်သမျှပါသမားတွေလေဒိဋ္ဌိသမားတွေလို့ဟောပါသူထင်ရမြင်ရကိုယူတတ်တယ်စွဲကြိုက်ထားတတ်တယ်ဆိုရင်ဒီပုဂ္ဂိုလ်ပါသမားလေဒိဋ္ဌိသမားတေယုတံသမားလို့ဒီကနေ့ပြောနေတယ်အဲ့ဒါပါသမားလေဒိဋ္ဌိသမားအဲ့ဒီဒိဋ္ဌိစေရိုက်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်တွေဟာဒိဋ္ဌိဥသိပြီးပြုလုပ်တတ်တဲ့ပုဂ္ဂိုလ်တွေဟာဘာနဲ့ပါလို့ရှုရမလဲစိတ်ဓာတ်နဲ့ဓမ္မကိုရှုရမယ်တဲ့ဒိဋ္ဌိစေရိုက်နော်အဲ့တော့စိတ်ဓာတ်နဲ့ဓမ္မဆိုတာဘယ်လိုပုဂ္ဂိုလ်ကဘယ်လိုရှုရင်ကောင်းမလဲဆိုတော့ခုနကတော့ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်နဲ့ဉာဏ်မကောင်းတဲ့ပုဂ္ဂိုလ်နှစ်ပိုင်းခွဲလိုက်ပေါ့ဒိဋ္ဌိစေရိုက်ဉာဏ်မကောင်းတဲ့ပုဂ္ဂိုလ်ကစိတ်ဓာတ်ဥပဒနာတတိပဒံကိုရှုတယ်နော်စိတ်မျိုးမျိုးကိုရှုမှာပေါ့နော်ဒိဋ္ဌိစေရိုက်ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်တွေရတော့ပါတယ်လေသဘောတရားကိုပဲရှုမှလွယ်သွားတယ်ပေါ့ဇယိုက်က2မျိုးနော်ဇယိုက်2မျိုး2မျိုးမှာအချင်းကြီး2မျိုး2မျိုးဖြစ်သွားလို့ဒါ4မျိုးဖြစ်သွားတာတတိပဋ္ဌာန်တရား4ပါးပွဲပြသွားတာနော်
ဒီတော့ခန္ဓာကိုယ်ကတတိတန်လေးနဲ့ဖွဲ့ချရင်เนาะဇယိုက်နှစ်မျိုးအခြေအနေနဲ့လဲဆိုရင်၄မျိုးဖြစ်သောတော့ကြောင့်ခန္ဓာကိုယ်ကိုဘုရားက၄ဘိုင်းဖွဲ့ပြီးတော့တတိပဋ္ဌာန်တရား၄ပါးလို့ဒီလိုခေါ်ရတယ်လို့မှတ်ပါเนาะမှန်ပါပါဘုရားအဲ့တော့တပည့်တော်တို့ရှင်းမှတ်တယ်ရှင်းမှတ်တယ်ဆိုတဲ့အခါမှာကိုယ်ဇယိုက်နဲ့ကိုယ်ကြိုက်လို့ရှိရင်လွယ်တယ်ပေါ့ဘယကွာကိုက်နေတဲ့ကိုကတဏ္ဍစေဗန္ဓပုဂ္ဂိုလ်ဆိုဝေဒနာသွားရှုနေရင်သိအလုံးမဖြစ်ဘူးလေ။မရှုမှကောင်းတာတော့မဟုတ်ဘူးရှုမှလို့အဆင်မပြေနိုင်ဘူးလေ။ဟုတ်တယ်မလားအလုံးဆိုတာကတော့အကုန်လုံးပတ်ဆိုင်ရဖို့လုပ်တာပဲ။ဒါပေမဲ့သူလုပ်တာနဲ့ကိုလုပ်တာအဆင်ပြေချင်မှပြေမှာ။ဟုတ်တယ်မလား။ဆရာဝန်ကပြန်သွားလုပ်လို့ပဲဖြစ်မလဲ။ဟုတ်တယ်နော်။ဘုရားသမားကလည်းပဲသွားပြီးစေထုတ်လို့ပဲဖြစ်တယ်။သူ့နေရာနဲ့သူပေါ့။ဟုတ်တယ်မလား။အဲ့တော့သူ့လုံးနဲ့သူ့နေရာနဲ့သူ့ကြွန့်ကျင်ရလိမ့်မရသူ့ဇယိုက်အားလျော်စွာဒီလိုလုံးမအဆင်ပြေပါဘူးနော်။ဒါကြောင့်ရှုမှတ်ခြင်းသည်ဘာကိုဖြစ်စေလဲဆိုရင်တတိကိုဖြစ်စေတယ်။တတိဖြစ်စေနေတဲ့မြတ်ဖြစ်နေတဲ့မြတ်ကာလဘလုံးကိုအကျိုးပဏ္ဏပါးကိုပြီးစေတယ်။ပဏ္ဏပါးကိုပြီးစေတယ်နော်ဒီလိုပြောတယ်လေ။ဒါတော့အကျိုးကိုလိုလားတဲ့ပုဂ္ဂိုလ်တွေကတတိမပြတ်ကိုယ်တဏ္ဍဖြစ်နေအောင်ကြိုးစားဖို့တော့လိုအပ်တယ်။အဲ့တော့တတိကိုဖြစ်စေတာဟာရှုမှတ်မှုရှုမှတ်မှုသည်တတိကိုဖြစ်စေတဲ့ဆိုရင်ဘယ်လိုရှုမှတ်ရင်ကောင်းမလဲဆိုတာနဲ့ပတ်သက်ပြီးတော့ဇေယိုက်နဲ့လျော်ညီစွာဟုတ်တယ်မလားတဏ္ဍဇေယိုက်မန္တပုဂ္ဂိုလ်ကအမျက်မပြတ်ပါလဲသွားရင်လည်းကာယဥပါဒနာဟောဟုတ်တယ်မလားစားနေရင်လည်းပါတယ်လေကာယဥပါဒနာအိပ်ရင်လည်းပါတယ်အိပ်ကာယဥပါဒနာနဲ့အိပ်ပြောနေရင်လည်းကာယဥပါဒနာနဲ့ပြောအရာရာမှာกายานุปัตตนาตติปัจจันเนาะชุมัมมุตาลงในสัมมาอโจขณะบาไม่มีหูล่ะมีป่ะอ๋อตนาเสยไอ้ติกขะปุคคโจจาดญาณก้องเนี่ยปุคคโจจาดป่ะได้เลยอุราและเวรณาตีนนาและเวรณาตอกนาและเวรณาอ่อกนาและเวรณาก้องนาและเวรณาไม่ก้องนาและเวรณาก้องไม่ก้องอเลเล่ဖြစ်ตาเลยป่ะได้เลยเวรณาမြင်တာလေဝေဒနာကြားတာလေဝေဒနာနားတာလေဝေဒနာစားတာလေဝေဒနာထိတာလေဝေဒနာအရာရာသူကဘယ်နည်းကရှိသွားဝေဒနာခံစားမှုကိုဥတည်ပြီးရှိသွားတာဒီလိုဆိုပြောမှာပေါ့မြင်တာဘလို့ကြောင့်ဝေဒနာဖြစ်တယ်လေပေါ့နော်တိစ္ဆကဝိညာဉ်ဆိုတဲ့မြင်သိစိတ်မှာဥပက္ခဝေဒနာပါတယ်လေဥပက္ခဝေဒနာဆိုတာချမ်းသာတာလည်းမဟုတ်ဘူးစင်ရတာလည်းမဟုတ်ဘူးဆိုရင်တိကာမြတ်တိကျဆိုတာဥပက္ခဝေဒနာပဲလေ။ဒါကြောင့်သူဝေဒနာလို့ပြောတာနော်။မြင်တာလည်းပါတယ်လေဝေဒနာ။ကြားတာလည်းဝေဒနာ။နားတာလည်းဝေဒနာ။စားတာလည်းဝေဒနာ။ထိတာလည်းဝေဒနာ။တွေးတောကြံစည်တာလည်းဝေဒနာ။ကောင်းတာလည်းဝေဒနာ။မကောင်းတာလည်းဝေဒနာ။ပူတာလည်းဝေဒနာ။အကုန်လုံးပါနဲ့ရှုဝေဒနာ။အလုံးလွဲတာနော်။မလုတာမလုတာတခါတည်းလွယ်တဲ့ဟာတွေကိုလူတွေကအချိန်မကြီးမလုပ်ချင်ဘူးလေအဲ့တော့လွယ်တဲ့အရာကိုခက်အောင်လုပ်ချင်တာကြောခက်မှသဘောကျတယ်ဆိုတာကသိသေးတယ်လေအဲ့တော့ခက်ချင်းလွယ်ချင်းကအရေးမကြီးဘူးပါပဲလေအကျိုးသိရမှုကနော်အရေးကြီးတာတခြားသိတော့မှာပေါ့အဲ့တော့တဏ္ဍသရိတာတဏ္ဍဇေယိုက်ပေါ့လေနော်ညံကောင်းတဲ့ပုံပေါ်တွေကအရာရာကိုပါနဲ့သွားနေရင်လည်းဝေဒနာနော်စားနေရင်လည်းဝေဒနာအရာရာမှာပါပါလေဝေဒနာဟောအမြဲတမ်းပြန်ပါလို့တဲ့ရှုမှတ်ရမယ်တဲ့ဓမ္မစင်ကြီးမှာပေါ့နော်အဲ့တော့ရှုမှတ်နေတဲ့များကာလဘလို့သုတ္တန်ပါပဲလေတတိဆိုတာအမြဲတမ်းရှိနေတာတတိရှိနေသုတ္တန်မှာအကျိုး5မျိုးဟာနော်ယာပိတာဖြစ်နေတယ်အကျိုးဖြစ်နေတယ်ပေါ့ထိုက်တရားလည်းဆိုဖြစ်နေတယ်ပေါ့ဗျာနော်နောက်ဒိဋ္ဌိစင်ရိုင်းဉာဏ်မကောင်းတဲ့ပုဂ္ဂိုလ်ဉာဏ်အားနည်းတဲ့ပုဂ္ဂိုလ်ရတော့ပါတယ်လေစိတ်ကနုပသနာတတိပဋ္ဌာန်စိတ်ကိုရှုမှတ်ဟုတ်တယ်မလားမှန်ပါဗျာ။ไถနေတာလည်းပါတယ်လေ။စေမတ်တရတာလည်းပါပါလေ။စေဟုတ်တယ်လေ။ရက်နေတာဟာစိတ်ကြောင့်နော်။မှန်ပါဗျာ။သွားလို့ရက်လို့ไถနေလို့အိတ်လို့စိတ်ဟုသည်စိတ်ကြောင့်ဖြစ်သောတ္တဝါယောနန္တောကိုဝေပြေဝါယောဖြစ်သောဝိညာဉ်ပေါ်ရုပ်တော်ပေါ်သွားပြီ။အစတရားကိုသိလို့လားနော်။သွားတဲ့တိုင်နဲ့ရက်တယ်ဆိုတော့ဖြစ်အောင်လုပ်နေတာဘာလို့လဲ။စိတ်ပဲဟုတ်တယ်မလားခြေတော်ကလေးကြွတယ်ဆိုတာပါတယ်စိတ်ကကြွတာလ
တိုင်းနေတော့အောက်ကတင်မနဲ့ကြမ်းမြင်ကြည့်တော့ ठी နေတဲ့သဘောလေးမသိရဘူးလားဘာပါလဲစေဒီလိုမဖြစ်ချင်ဘူးဟိုလိုမှဆိုတာပြောနေတာလည်းဘာလို့လဲစေစေရလိုက်တာပြန်မလိုက်တာသတ်မှတ်နေတာလည်းဘာလို့လဲစေမလည်းရတော့ပါပဲကြွားလည်းရတော့ပါပဲစေမားကျင်လိုက်တာကြွားကျင်လိုက်တာလှုပ်ကျင်လိုက်တာပြင်ကျင်လိုက်တာဘာလို့လဲစေမခံတာဘူးဆိုတာလေစိတ်ပါပဲမခံခြင်းဘူးဆိုတာလေစိတ်ပါခံတာခြင်းနဲ့ဆိုတာလေစိတ်ပါဟောမြင်တာလေစိတ်ကြားတာလေစိတ်နားတာလေစိတ်စားတာလေစိတ်ထိတာလေစိတ်ဟောအရာရပါတယ်လေစိတ်စိတ်ပဲပူးစည်းနေတာစိတ်ပဲရှိပါလားတမျိုးတည်းပဲเนาะအဲ့တော့ကိုယူတာကိုရတာပဲအဲ့လူတယောက်မတည့်ရနေတယ်ပေါ့ကိုသရိပ္ပဏနေရာလေးပါကိုဥပမာလေးနဲ့ကပ်ပြီးတော့နားလည်ပြီးပို့ကောင်းတယ်เนาะခေဒီနာကဓမ္မတယောက်ရတယ်အမေကလည်းကြည်တာပဲယောက်သူ့ယောက်ျားကလည်းကြည်တာသူ့သားသမီးကလည်းကြည်တာပဲသူ့အကိုကလည်းကြည်တာသူ့မောင်ကလည်းကြည်တာသူ့အမကလည်းကြည်တာသူ့နှမကလည်းကြည်တာเนาะသူ့ညီမလည်းကြည်တာခေအမေကကြည်ရင်အဲ့ဒီကလေးမဘလို့ပြောအသမီးပြောအသမီးရေးတာပါသူ့အမျိုးသားကကြည့်ရင်ပါလားမိန်းမမိန်းမဩသူ့သားသမီးကကြည့်ရင်မိန်းဩဒီမြင်စရာတစ်ခုတည်းကိုဝင်လျင်မြင်ပုံချင်းတူရဲ့လားမှန်ပါဗျာဩဩဒီကန္နာကိုရို့ကြည့်တယ်ကြည့်တဲ့နေရာမှာတချို့ကဘယ်လိုကြည့်တယ်ကာယအနေနဲ့ကြည့်တယ်ဘာအနေနဲ့ကာယအနေနဲ့တချို့ပုဂ္ဂိုလ်ကြတော့ဘယ်လိုကြည့်လဲဝေဒနာအနေနဲ့ကြည့်တယ်တချို့ပုဂ္ဂိုလ်ကြတော့စိတ်ဓာတ်အနေနဲ့ကြည့်တယ်တချို့အနေနဲ့ကြတော့ဓမ္မအနေနဲ့ကြည့်တယ်ဟောအဲ့ဒါမြင်မာတဲ့ငါမနဲ့လျှောက်လုံးနေတယ်နော်အငင်းတန်အနေနဲ့ကြည့်တတ်ဖို့လိုတယ်ကြည့်ရင်ပါပဲမြင်ပါမလားမြင်တယ်ဆိုရဲကသာတယောက်နဲ့ကြောင့်မြင်ပုံချင်းတူနိုင်ပါမလားမတူပါဘူးအနေထားမတူရင်မြင်ပုံချင်းမတူနှလုံးသွင်းပုံမတူရင်မြင်ပုံချင်းမတူဘူးအနေထားမတူရင်လည်းမြင်ပုံချင်းမတူနိုင်ဘူးအဲ့ဒါလေးတော့နားလည်ထားဖို့လိုတယ်ဗျာเนาะအဲ့တော့ရှုမှတ်မှုရှိနေရင်တတိရှိတယ်တတိရှိရင်ခုနကပြောတဲ့တတိပ္ပဏ္ဏိတ္တမှာပြောထားတဲ့အာမကံကျ900เนาะအကျိုးဘယ်နှမျိုးလဲ900မျိုးအဲ့တော့ရှုမှတ်မှုလုပ်တဲ့နေရာမှာဘုရားကပါတယ်လေရှုမှတ်စရာခန္ဓာမှာ၄မျိုးအနေနဲ့ခွဲကြတယ်လို့၄မျိုးကဘာတွေလို့ဆိုရင်ကာယဝေဒနာစိတ်ဓာတ်ဓမ္မအလုံးလွဲတယ်နော်အဲကာယကိုဘယ်လိုပုဂ္ဂိုလ်တွေကရှုလဲတဏ္ဍာစေယဉာဏ်ထိုင်တဲ့ပုဂ္ဂိုလ်ကရှုဝေဒနာကိုဘယ်လိုပုဂ္ဂိုလ်မျိုးကရှုမလဲတဏ္ဍာစေယဉာဏ်ကောင်းတဲ့ပုဂ္ဂိုလ်တွေကရှုစိတ်ကိုဘယ်လိုပုဂ္ဂိုလ်တွေကရှုမလဲ။ဒိဋ္ဌိစရိုက်၊ဉာဏ်ခိုင်းတဲ့ပုဂ္ဂိုလ်တွေကရှု။ဓမ္မကိုဘယ်လိုပုဂ္ဂိုလ်တွေကရှုမလဲ။ဒိဋ္ဌိစရိုက်၊ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်တွေကရှု။အခုထိုင်နေတယ်။ကိုယ်အနေကိုရှုစားပါ။ဒါထိုင်နေတာကိုနော်ထိုင်နေတာကိုထိုင်နေတယ်လို့ရှုရင်ပါတယ်။กายาโหเฮ้ไอ้นี่เราถ่ายနေတဲ့အခါကျတော့ဘာဖြစ်လဲဆင်းရဲတာရှိမယ်ချမ်းသာတာရှိတယ်ထိုင်နေတဲ့ဘောကဆင်းရဲခြင်းချမ်းသာခြင်းသို့မဟုတ်အလယ်လတ်ဖြစ်ခြင်းဆိုတာကိုဥတည်ပြီးတော့ရှုရင်ဘာလို့ရှုလဲအဲ့ဒီလိုถ่ายနေရတာအဆင်ပြေလိုက်တာမပြေဘူးပဲပူလိုက်တာတင်းလိုက်တာကိုက်လိုက်တာတော့အမျိုးမျိုးပြောမနေဘူးလားပြောပါအဲ့တော့ထိုင်နေတဲ့အဖို့ကအပြောအမျိုးမျိုးစိတ်ရเนาะသဘောအမျိုးမျိုးတွေမရှိဘူးလားရှိပါတယ်အဲ့ဒါကိုရှုရင်စိတ်ကိုရှုရရှုတာရှုရရောက်တယ်ပေါ့เนาะစိတ်ကိုရှုတယ်ပေါ့ထိုင်နေဘောကစိတ်ကိုရှုလို့လည်းရတယ်ကိုယ်ကိုကာယကိုရှုလို့လည်းရတယ်ခံစားမှုကိုရှုလို့လည်းရတယ်ဩထိုင်နေတာကြီးဟာသဘောကြီးပဲသူလည်းမဟုတ်မာလည်းမဟုတ်သဘောတရားကြီးတစ်ခုပါလားဆိုရင်ဘာလို့ရှုလဲဓမ္မကိုရှုတယ်အဲထိုင်ခြင်းတစ်ခုမှာပဲလေ၄မျိုးတော်ရှုတော့အနေနဲ့ရှုလို့မရဘူးလားတွေ့ပါလေဟုတ်တယ်ပါအများအပြားရုပ်ပေါ်ရုပ်ရှုမ
နော်ကာယထင်ရှားရင်ကာယရှုဝေဒနာထင်ရှားရင်ဝေဒနာရှုလို့ဒီလိုပြောရတာကဆရာကိုသိချာမသိသေးလို့နော်ရမ်းပြီးတော့လောက်ရတဲ့သဘောမျိုးပါတကယ်တော့ဆရာကိုသိကြဆိုရင်တော့ဖြင့်အလွန်လွယ်မသွားဘူးလားလွယ်ပါတယ်ဒါကြောင့်ဘုရားတစ်ခါတော့ဘုရားဟောလိုက်ရင်တရားနဲ့ဆုံးရတတ်တန်းဝင်နေဆိုတာပါတယ်လေနော်ဆရာကိုဘုရားကနားလည်နေတာဒီလူဟာဘာတွေးလိုက်ရင်ဘာဖြစ်မလဲဘယ်လိုကျွေးရမလဲကျွေးတာတော့မှဘယ်လိုကျွေးရမလဲဒါကျွေးရမှာတော့ဟုတ်တယ်လေဘယ်လိုကျွေးရင်ကောင်းဘယ်ချိန်ကျွေးရင်ကောင်းဘယ်အနေထားနဲ့ကျွေးရင်ကောင်းမလဲဟောဒါမျိုးလေးရှိအစိတ်ကျွေးတာတော့မတူဘူးနော်တော့မြန်မာပြည်ကတို့တဲ့ဘိန်တော်စရရှိတယ်ပေါ့လားရစားလေးတခုဟောချောင်းသွေးရင်ပါနဲ့တော့အဲကိုရင်ပြုတ်လို့လေးနဲ့တော့ဟောဒီလိုလာတာလေနေမကောင်းရင်ပါနဲ့တော့ရေသွေးလေးနဲ့တော့နော်အမျိုးပြတော့လို့မရဘူးလားအားရှောက်ရင်နဲ့တော့စားထက်တော့ရေးလေးနဲ့တော့ရေးသွေးနဲ့တော့ဟိုဟာနဲ့တော့တရားနဲ့တော့66ပါအကုန်ပေါ်လာနော်အဲ့တော့တရားဟောတယ်ဆိုတဲ့နေရာမှာလည်းဘုရားရှင်ကိုရောမြင်တာဒီတိုင်းပေါ့နော်သူစီရဲလိုက်နဲ့ကြိုက်အောင်ပေါ့ဣန္ဒြေနဲ့အနုယနဲ့ကြိုက်လာအောင်ပေါ့အခြေအနေနဲ့ကြိုက်လာအောင်တရားကိုဟောတဲ့နေရာမှာနော်ဘိန်းတော်ဆရာလို့ပဲဥဒ္ဒဘုံကြွန့်ကျင်တယ်နော်စေပေကြွန့်ကျင်တယ်စေပေါ်လည်းကြွန့်ကျင်တကယ်တမ်းတချို့ဆေးတွေဆိုရင်ဒီလောက်မှကျွေးလိုက်နောက်တဲ့3နှစ်လောက်မှတခါလာကျွေးတာမျိုးလည်းရှိတယ်။ရကန်းတယ်မှလေးကိုပဲဟုတ်တယ်မမ။ရကန်းတယ်မှလေးကိုပေါ်ခဲ့တာလေ။ပထမတစ်ချိန်ကျွေးခဲ့တယ်ပြီးရင်နောက်တဲ့3နှစ်ကြာမှလာပြီးတော့တခါကျွေးပြန်တယ်နော်။အဲ့ဒီတော့အဲ့ဒီ။ဒါကြောင့်ဟိုအရင်ဆိုတာဟာပေါ့လေကိုယ်စီရဲ့နဲ့ကြိုက်တယ်ဆိုလို့ရှိရင်ဘယ်ကူစွာ PCC တွေပေါ့နော်။အဲ့ဒါကကိုယ့်ဟာကိုယ်လည်းအမြဲတမ်းစီစဉ်နေဖို့လုပ်တယ်နော်။ဒီတော့ရှုမှတ်เสียကိုရှုမှတ်နေတဲ့ညာပါရှိနေမယ်တတိဆိုတာရှိနေတတိရှိနေတဲ့ညာအကျိုးပါဏပါရှိပါဏပါရှိနေအဲ့တော့တတိရှုမှတ်เสียပေါ့ရှုမှတ်เสียတွေကိုရှုမှတ်တယ်ဆိုတဲ့ညာမှာရှုမှတ်เสียကိုဘုရားကဗဏ္ဍမျိုးခွဲပြတယ်၄မျိုးခွဲပြတယ်လို့ပါလေလို့ကာယဝေဒနာစိတ်ဓာတ်ဓမ္မဟောဒီလောက်ဆိုရင်နားလည်ပါပြီเนาะဘုရားဆိုတာအများကြီးဩဇာမလို့ပါဘူးဒီလောက်ဆိုရင်လောက်တက်ပြီเนาะလောက်တက်ကြိုက်တက်ဖို့အရေးကြီးတယ်လေအလုပ်ပေးဆိုတာတာပါလေအဲ့တော့ကိုရှုတော့နဲ့ကိုအဲ့ဒါတတိထရနေအောင်အမျက်မပြတ်ရှုမှတ်ရှုမှတ်တဲ့ခါမှာကိုဟာဘာကိုရှုမှတ်ရတာအာတန်တလဲလို့ကိုကကိုစစ်စစ်ပြီးတော့ကိုเนาะအာတန်ရအာတန်ရကိုဦးစားပေးပြီးတော့ဇောင်းပေးပြီးတော့အမျက်မပြတ်ရှုမှတ်နေဖို့မလိုဘူးလားဟုတ်ပါတယ်ခင်ဗျာเนาะအမျက်မပြတ်ရှုမှတ်နေကြပေါ့ဒါဒီကနေ့တတိပဒဏ်ဤတန်းပေါ့เนาะဒီလောက်ဆိုရင်နားလည်ပါဘူးနောက်တနေ့ဒီမှာတော့နော်ဘုဘတိသွားကြရအောင်စာဝေဒီပါရီသွားရအောင်ဒီနေ့တော့တတိပဒနေတန်းပေါ့နော်ဝရိယပစ္စယဟောတုဣဒ္ဓနာပုညမင်္ဂလံသုမဏေပတ္တနေအတ္တမနေတေသိတံဗတ္တိဘုံတော်လုံးတရားကြည်တော်ဘုသောရှင်တော်မြတ်ကြည်ပယနောအမေတယောဓယာနာပိတာဘုံတော်မြတ်တဝိတော်တဝိတော်မတုတိသုမဏေရှင်တော်ဗုဒ္ဓသောမဘောတုက္ကယောတိနာယုပေ၍လောရွေအတုတ္တမဘုရားသောပြောပြောင်းသောစိတ်တရှိကြပါ၏ကုန်တတ်သောအတန်နေဘယံတယံသံဃာအပြင်သုံးပါးယရနာကာကံရဲ့အကျိုးမျိုးမျိုးတို့၌အာကုန်မှုပေါ်ကြီးညိုသောစိတ်တည်းရှိကြပါ၏ကုန်တတ်သောအတ္တမနေဟိဘယ်သူမှပြုဝင်မီကိုအပြုဆင်ခြင်းညာနဲ့ရှင်သိအတင်္ဂါမိမိစိတ်တို့ဖြင့်သင်္စီတအမြဲလေးစားစိတ်ခြင်းအပြင်ကောင်းသောဘက်စီပွားသောဣဒံဘုံယမင်္ဂလမကောင်းဘုဒံပဲခွာဖြစ်သည့်ကောင်းတတ်သောဤကောင်းဘုကုသိုလ်မင်္ဂလာသည်နောအာမတတေယောဒေနာပညာကောသောဗျာတပိတော်တပိတော်မတော်အတွေ့ဗောဒိယသာမပစ္စေတေတံဗုဒ္ဓံသောဝါပြာတိညာဗောဓိပစ္စေယောယယယကြောင့်ယုတ်ရာယကြောင့်တော့ကံကောင်းသည်ဟောတုမြေလက်ခန့်နဲ့မလဲပုံသည်ကောင်းသာမသိဖြစ်ပါစေတတိအရှင်သူမြတ်ကြီးဘုရားခြင်းဝင်မလာ၏သဘောသိမိမယ်တော့တဲ့တရက်ဆက်က2019အင်္ဂါနေ့ဒီကနေ့မှာ9ရက်ဆက်က2019စနေနေ့ထိ9ရက်တာမိမိတရားစံဝင်ဒီကနေ့ပထမအောင်ဝင်နေ့တွင်တရားဝင်မှဒီစကားဝင်မှဒီလူရှင်တဲ့ဘဝစကားဝင်ရဲ့ဓမ္မမိတ်ဆွေယုံကြည်ပါဝင်စုပေါင်းနဝကမ္မဓမ္မပူဇာလူတော်မြတ်ဟာဆရာတော်ဘုရား၏ကပ္ပယကာလပြင်ဆောင်ရွက်မြင့်တဲ့သူတို့လူရဲအနန္တရှင်စီစဉ်ဖြစ်ပါသည်ရှင်ဗျာ
တန်အစီအစဉ်ပြည်ကလည်းပြီးပြီးတော့ကျွန်တော်နဲ့ပြင်ဖြစ်ပါလေဟိုကောင်းကြောင်းတယ်ဒီနေ့တရက်နေ့ဒီငါနေ့စကံမွေးပထမနေ့မတည်လူရှင်များဖြစ်ပါလေဥသိမ့်ထိုက်တော်ဤတမီးငင်းငင်းမြတ်တရားဘုဒ္ဓတော်ခုနေရန်ကုန်မြို့မိသားစုမှမတည်လူတော်ဝေးကျက်ဆဲသေးနေတူဝါဒီနေ့ပထမနေ့စကံဝေးဓမ္မမိတ်ဆွေပေါင်းမှလူထဲမှာလေနဝကာမဓမ္မပူဇာလူတော်ဝေးကျက်သုံးသိန်းနေရပေါင်းလူတော်ဝေးကျက်ဆက်သုံးသိန်းဟာကပ္ပိယဖြစ်သူကြံလူထဲမှာမတည်လူရှင်အားလေးစားစွာဖိတ်ခေါ်ပါလေအဲ့ဒီဟိုဟိုဟာလေးကိုယူလိုက်အဲ့ဒီဟာလေးကိုခဏကြားလိုက်ta du ta du ta du ဒါရံအမလေးငါးသိန်းနဲ့ပါတယ်သုံးသိန်းနဲ့ပါဘုပ္ပတ္တိပဲလိမ့်လိုက်ဟုတ်ကဲ့ဩမိခင်ကြီးဒေါ ống ချီယာဟူတာ၍ဒေါက်တာဆုမိုးမျက်စိတုခုဆရာဝန်ကြီးဒေါ်မြတ်သားဝမိသားစုမှဓမ္မဝိဇာလောကမှာလူတော်ဝေးချက်တသိန်းရလူမြန်ပြပါရဲ့အလူရှင်အားဖိတ်ခေါ်အပ်ပါတယ်ဆက်လက်ပြီးဥက္ကဋ္ဌဒုတိယညွှန်ကြားရေးဝန်ကြီးစည်ရင်းစစ်ချုပ်ရုံးစီဒေါက်တာနေမြင့်တာဦးအောင်ရေမှုဇနီးမတ်ဝါချူသမီးမတ်တင်မှုဤမတ်တနည်းပြုစင်တို့ဤကုသိုလ်ဌာနဖြင့်ပြည်မြို့တပ်မကီရီဒေါ်လာဓမ္မရိတ်သာလမ်းခေကုသိုလ်ဖြင့်အလူတော်ဝင်ကျပ်ငါးတရားလူရဲပြန်ဖြစ်ပါတယ်အလူရှင်အားလေးစားစွာပြင်ပေးတော်အပ်ပါလိမ့်ရှင်ta du ta du ta du ဆက်လက်ပြီးဥခင်တန်ဒုတိယညွှန်ကြားရေးဘုန်းကြီးစည်ရင်းစစ်ချုပ်ရုံးဇနီးတော်တင်မြင့်တမီးမတ်ရင်ရင်တန်မတ်မေတန်စောမတ်တင်မာတန်တို့၏ဒါနဖြင့်ပြည်မြို့သတ္တမဂိရီတော်ရာရိတ်သာလက်ခေကုသိုလ်ဖြင့်လူတော်ဝင်ကျက်ဆဲတရားလူရန်ပြန်ဖြစ်ပါလေလူရှင်များလေးစားစွာပြင်ပေးတော်အပ်ပါလေရှင်တာတူတာတူတာတူဒီကနေ့စကံဘွယ်ပထမနေ့ဤဓမ္မဘုရားနဝကမ္မလူရောဝေစုစုပေါင်းမှာကျက်14သိန်းဖြစ်ပါသည်ရှင်ဗျာ
မလာပါဘူးဒီနေ့စမ်းမွေးလူလမ်းပုံများပထမနေ့မှာပြီးဆုံးပြီဖြစ်ပါ၍ပြည်လုံးလူလမ်းကြတော့ကောင်းမှုကုသိုလ်ဖို့ဆုလို့အားမြန်တော်ဝါများထပ်တူညီမျှရကြစေ၍အမြတ်တမ်းပေးဝေတာရုံမူမောနာပေါ်ဆုံးနိုင်ရန်တွင်ဆရာတော်ပြားမှချင်းမြောက်ပြီးတော်မူပါရန်ပြားပြီတော်ရွတ်သေးတော်ဆောက်ထားပါသည်ရှင်ဗျာဒီဓမ္မေပုံညာ